ယူကျူးကရတဲ့လစာ350ကိုဖြူဖြူထွေးမှရေပေးချစ်ချိန်မြောက်ဖြစ်လှူဒါန်းခဲ့။စူပါဂျာမီဒီယာပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာ။ဖြူဖြူထွေးရဆိုလို့ရှိရင်တော့မြန်မာနိုင်ငံမှာနာမည်ကြီးဆုံးဆယ်လီတဦးလို့ပြောရလောက်အောင်ပဲ။မတိတူမရှိတဲ့ဆယ်လီတဦးလည်းဖြစ်ပါတယ်။လွန်ခဲ့တဲ့လကစပြီးတော့မြန်မာနိုင်ငံနေရာဒေသအနှံ့အပြားမှာရေကြီးရေလျှံမှုတွေဖြစ်ပေါ်ခဲ့ပြီးနောက်ပိုင်းမှာတော့ဆယ်လီဖြူဖြူထွေးအနေနဲ့သူမတက်ဆွမ်းနိုင်တဲ့လောက်ကိုရေပေးတဲ့ဒေသအသီးသီးအတွက်ကိုယ်တိုင်ကိုကျတွားရောက်လူဒန်းမှုတွေများစွာရှိခဲ့ပါတယ်။ဒီချိန်တွေမှာတော့ပြူထွေးအနေနဲ့အပြင်ဘက်အမှုပညာလုပ်ငန်းတွေကိုခေတ္တခဏရန်နာထားပြီးတော့ရေဘေးသင့်မြန်မာပြည်သူတွေအတွက်ကိုယ်တိုင်ကိုယ်ကျခက်ခက်ခဲခဲနဲ့တွားရောက်ခါလှူဒန်းမှုတွေကြောင့်မို့လို့အများပြည်သူတွေရဲ့ချီးကျူးခြင်းကိုအခုချိန်ထိကိုခံနေရတာလည်းဖြစ်ပါတယ်။အခုတစ်ခေါက်မှာဆိုလို့ရှိရင်နော်မနေ့တနေ့ကပြူထွေးအနေနဲ့သူမရဲ့ YouTube Channel ကနေပြီးတော့ရရှိလာတဲ့3လစာဝင်ငွေ350ကိုရေဘေးသင့်ဒေတာများအတွက်ချစ်ချိန်များအဖြစ်လှူဒန်းသွားမှာဖြစ်ကြောင်းကိုသိရှိရပါတယ်။ဖြူထွေးအနေနဲ့ရေဘေးသင့်ဒေတာများအတွက်လှူဒန်းနေမှုဟာဆိုလို့ရှိရင်တော့အခုချိန်မှာရှစ်ချိန်မြောက်ထိရှိနေပြီဖြစ်ပြီးတော့ဖြူဖြူထွေးကိုအားပေးချစ်ခင်ကြတဲ့ပရိသတ်တွေအနေနဲ့ကတော့ဖြူဖြူထွေးရဲ့ဗီဒီယိုတွေကိုကြည့်ပြီးတော့ဝမ်းသာပီတိတွေဖြစ်နေကြသလိုခုလိုမျိုးရေဘေးသင့်ဒေတာများအတွက်အထူးရောက်ဆုံးတဲ့ကိုယ်တိုင်ကိုယ်ကျခက်ခဲတွားရောက်လှူဒန်းမှုတွေကိုမြင်တွေ့နေရတာအကြောင်းမလို့လေဖြူဖြူထွေးရဲ့လောက်ရအပေါ်မှာအယံကိုချီးကျူးဂုဏ်ပြုနေကြတာလည်းဖြစ်ပါတယ်အခုတစ်ခေါက်မှာဆိုလို့ရှိရင်လေဖြူဖြူထွေးအနေနဲ့သူမရဲ့ YouTube လစာငွေကိုထုတ်ဖော်ပြောကြပြီးအဆိုပါလာလာငွေများကိုလူတန်းမှုပြုခဲ့တာကြောင့်မလို့လေဝင်ငွေတွေအပေါ်မှာလဲအားတင်းခဲ့ကြရပြီးတော့အခုလိုလူတန်းမှုအတွက်တာဓုခေါ်ဆုံနေကြတာလည်းဖြစ်ပါတယ်ဒီတော့စူပါဂျာမီဒီယာပရိသတ်ကြီးတို့ထဲမှာကိုဖြူဖြူထွေးရဲ့ပရိသတ်တွေများပါခဲ့လို့ရှိရင်ခုကြောင်းအလင်းနဲ့ပတ်သက်ပြီးတော့ပရိသတ်ကြီးတို့ရဲ့ထင်မြင်ယူဆချက်တွေကိုလည်း comment လေးမှာရေးပေးသွားနိုင်ပါတယ်ကြည့်ရှုအားပေးခဲ့ကြတဲ့ဒုတက်ချင်တိုင်းကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုမှာနောက်ထပ်သတင်းကြောက်တစ်ခုနဲ့တကွာပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေ